အားလုံးပဲမင်္ဂလာပါအခုဒီ channel တူတူဒီစာမျက်နှာ page number 100က unit 11လေးကိုလေ့လာကြရအောင်ဟုတ်ပြီဒီ unit 11မှာဆိုရင်သင်ခန်းစာ4ခုပါပါတယ် lesson 1က I love my school ကျွန်တော်ကြောင့်ကိုကျွန်တော်ကသဘောကျတယ်နှစ်သက်တယ် lesson 2ကကြတော့Our school keeps discipline. ကျွန်တော်တို့ကျောင်းကစည်းကမ်းကိုစည်းကမ်းထိန်းသိမ်းနေကျောင်းဖြစ်တယ်။စည်းကမ်းကိုပါလေထိန်းသိမ်းနေ။နောက်တစ်ခုက lesson 3ကကြတော့ must or can. အဲ့တော့ must ကိုသုံးရမှာလား can ကိုသုံးရမှာလားဆိုတဲ့အကြောင်းအရာတွေကို lesson 3မှာလေ့လာရမယ်။ lesson 4ကကြတော့ a phone message.အဲ့တော့ phone စာတူလေးတွေကိုဘယ်လိုပို့မလဲဆိုတာကို lesson 4ကကြတော့အဲ့ဒီ phone message နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေ့လာရမယ်။ဟုတ်ပြီ။အဲ့ဆိုရင်အခုချက်တော့ lesson 1 I love my school. ကျွန်တော်ကကျွန်တော်ကျောင်းကိုနှစ်သက်တဲ့သဘောကျတယ်တဲ့ I love my school. ဟုတ်ပြီ။အဲ့ဆိုရင်အခုဒီသင်ခန်းစာလေးကိုတားတို့တမီးတို့ကိုသင်ကြားရတဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုရင် talk about school အနော်ကျောင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတားတို့တမီးတို့ကိုပြောတတ်စေရန်နောက်ပြီးကြတော့ talk about classroom rules စာသင်ခန်းနဲ့ပတ်သက်တဲ့ဒီစီမင်းစည်းကမ်းတွေစာသင်ခန်းထဲမှာဘာတွေကိုမလုပ်ရဘူးပြီးတော့ဘာတွေကိုလုပ်ရမယ်ဆိုတဲ့စီမင်းစည်းကမ်းတွေရှိရယ်။ကျောင်းမှာလည်းကျောင်းစည်းကမ်းတွေရှိရယ်။ဟုတ်ပြီနော်။ကျောင်းကိုအချိန်မီတက်ရမယ်။ဟုတ်ပြီနော်။ရှစ်ခွဲကျောင်းတက်တယ်ဆိုရင်ရှစ်ခွဲအချိန်မီအချိန်အတိကျနဲ့ကျောင်းကိုရောက်ရမယ်ဆိုတဲ့အဲ့လိုစည်းကမ်းချက်မျိုးတွေရှိရယ်။အဲ့တော့ဟုတ်ပြီ။အဲ့လိုစည်းကမ်းချက်တွေကိုသူတွေကဘယ်လိုပြောကြမလဲ။ဟုတ်ပြီနော်။အဲ့တော့အဲ့လိုမျိုးပြောတတ်စီရင်ရည်ဝဲချက်နဲ့ဒီသင်ခန်းစာကိုချယ်ရုတ်ကလေ့လာရမှာဖြစ်တယ်။အဲ့တော့ lesson 1I love my school. Okay. အဲ့ဒီသင်ခန်းစာကိုချယ်ရီမလိလာခင်မှာချယ်ကမေးခွန်းလေးတွေတားတို့သမီးတို့ကိုမေးကြည့်မယ်။ဟုတ်ပြီနော်။အဲ့တော့ answer the questions ဒီမေးခွန်းလေးတွေကိုတားတို့သမီးတို့တွေက answer အဖြေဖြေပေးပါဟုတ်ပြီနော်။အဲ့တော့ပထမအဆုံး question 1အနေနဲ့ချယ်မေးမယ်။ Which school do you go to? ဒါသူမေးထားတဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဘယ်ကျောင်းကို do you go to မင်းသွားတက်တာဘယ်ကျောင်းလဲလို့မေးတာဟုတ်ပြီနော်အဲ့ဒါချက်မေးမယ်တားတို့သမီးတို့ကဖြေပေးပါ Which school do you go to Okay ဟုတ်တယ်အဲ့ဆိုရင်ကိုကျောင်းတက်တဲ့ကျောင်းကိုဗါလဲပြောပေးရမယ်ဥမာဆိုကြပါစို့ကိုကျောင်းတက်တဲ့ကျောင်းကအမတ်တေအခြေခံပညာအထက်တန်းကျောင်းဟုတ်ပြီနော်အဲ့လိုမျိုးပြောချင်တယ်ဆိုရင်ချယ်ရီက I go to number 1 Basic Education High School ဟုတ်နော် number 1 BEHS အဲ့တော့အတူကောင်းနေနေဆိုရင်အဲ့ number 1လေးကိုမြင်အောင်ဟုတ်ပြီ number 2ချယ်မေးမယ်တားတို့သမီးတို့ကဖြေပေးမယ် Where is it အဲ့အကြောင်းက Where ဘယ်နေရာမှာလဲတဲ့မေးလိုက်ပြီအဲ့တော့ဟုတ်ပြီကိုယ့်ရဲ့အကြောင်းကလမ်းတည့်ရဆိုရင်လမ်းနဲ့ဖြေပေးမယ်။ဥမာမြို့နာမည်တည့်ရဆိုရင်မြို့နဲ့ဖြေပေး။အဲ့တော့ဟုတ်ပြီ။ချက်ပြန်ပေးမယ်။တားတို့သမီးတို့ဖြေပေးမယ်။ Where is it? ဟုတ်တယ်မှန်တယ်။အဲ့တော့ကိုယ့်ရဲ့အကြောင်းကဥမာဆိုကြပါစို့မန္တလေးမှာရှိရဆိုရင် It is in Mandalay. ဟုတ်တယ်နော်။အဲ့လိုဖြေပေးရမယ်။ Okay. Number 3မေးခွန်းလေးကိုချက်မေးမယ်။ How do you go to school?ကျောင်းကို how do you go မင်းဘလို့သွားတာလဲ on foot ခြေကျင်သွားတာလား by bike စပိန်နဲ့သွားတာလား by car ကားနဲ့သွားတာလား by school bus ကျောင်းကားနဲ့သွားတာလား by boat ပလေနဲ့သွားတာလားဟုတ်ပြီနော်အဲ့တော့ကိုကကျောင်းကိုဘလို့သွားတယ်လဲဆိုတာကိုဒီမှာဖြေပေးရမယ်အဲ့တော့ဟုတ်ပြီချက်ပြန်မေးမယ် How do you go to school? Okay အဲ့ဆိုရင်ခြေကျင်နဲ့သွားရဲဆိုရင် I go to school on foot အဲ့တော့ဟုတ်ပြီကျောင်းကားနဲ့သွားရဲဆိုရင်
I go to school by school bus ဆိုပြီးအဲ့လိုဖြေပြရတာဟုတ်ပြီနော်အဲ့ဆိုရင်တတော်သမီးတို့ကဒီ answer the question လေးကိုဖြေပြီးသွားပြီအဲ့ဆိုရင်ချက်တို့တွေကဒီ I love my school ဆိုရဲဒီသင်ခန်းစာမှာဒီ exercise 1လေးကိုချက်တို့တွေပါဖြေကြည့်အောင်အဲ့ဒီ exercise 1လေးကတော့ဗာနဲ့သက်ဆိုင်တာလေဆိုရင် listening နဲ့ပတ်သက်တာဟုတ်ပြီနော်အဲ့ listening ဆိုတော့အတန်ဖိုင်လေးတွေကိုချယ်ရီကဂိမ်းဒီဇိုင်းနားထောင်မယ်နားထောင်ပြီးသူထဲမှာဘာတွေမေးသွားတာလဲဘာတွေကိုဖြေရမှာလဲဆိုတာကိုအချက်လက်တွေကိုချယ်ရီကလိုက်ပြီးတော့မှတ်မယ်ပြီးရင်ဒီလေ့ကျင့်ခန်းကိုဖြေကြည့်ကြမယ်အဲ့တော့ဟုတ်ပြီ exercise 1လေးကိုအပေါ်ကစာကြောင်းလေးကို channel တူတူဆိုကြည့်ရအောင်တအားသမီးတို့လိုက်ဆိုမယ်နော် listen to a student talking about her school listenနားထောင်ပါ to a student talking about her school အဲ့တော့ about her school တဲ့သူမရဲ့အကြောင်းအရာလေးကိုဗာလဲပြောနေတာ student လေးတယောက်ကကျောင်းသားဓမ္မမဟုတ်ရင်ကျောင်းသူလေးတယောက်ကသူမရဲ့အကြောင်းလေးကိုဗာလဲပြောပြနေတာအဲ့အကြောင်းအရာလေးကို listen နားထောင်ပါတဲ့ပြီးရင် take the correct answersမှန်ကန်တဲ့ဖြေကိုဘာလို့ခိုင်းတာလဲ take အမှန်ချစ်ခိုင်းတာဟုတ်ပြီနော်အဲ့တော့ဒီ student လေးကနောက်မှဟာဆိုတဲ့အတွက်ကြောင့်မလို့ယောက်ျားလေးဖြစ်မလားမိန်းကလေးဖြစ်မလားဟုတ်တာပေါ့ဗာလဲမိန်းကလေးဟုတ်ပြီနော်အဲ့တော့သူမရဲ့အကြောင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောပြနေတဲ့ဒီအတန်ဖိုင်လေးကိုဘာလို့ခိုင်းတာလဲနားထောင်ခိုင်းနေနားထောင်ပြီးဆိုရင်မှန်ကန်တဲ့အဖြေကိုကျေရိုးတွေကဒီအောက်မှာဘာလို့ပြရမလဲအမှန်ချစ်ပြရတော့မယ်ဟုတ်ပြီအဲ့ဆိုရင်အခုဒီချက်ကအတန်ဖိုင်လေးဖွင့်ပြမယ်အဲ့တော့သမီးတို့ကအဲ့အတန်ဖိုင်ထဲမှာเนาะဘာပြောသွားရလဲအဲ့တော့ quality ထဲမှာဘယ်စကားလုံးဖြစ်နိုင်လဲဆိုတာကိုကိုယ့်ရဲ့နှုတ်ဆောင်ထဲမှာတည်တည်ကြာကြာလေး live မှတ်မယ်တည်တည်ကြာကြာလေး live ပြီးတော့နားထောင်မယ်ဟုတ်ပြီเนาะပြီးရင် channel တူတူဒီလေ့ကျင့်ခန်းလေးကိုဖြေကြည့်မယ် okay အဲ့ဆိုအခုဒီချက်ကအတန်ဖိုင်လေးဖွင့်ပြတော့မယ် Unit 11 Lesson 1 Exercise 1Listen to a student talking about her school. Tick the correct answers. Hello, my name is Sandar. I'm a grade 6 student. My school is on Fitza Road, Yankton Township, Yangon. It's near my house, so...I always go to school on foot. It takes me about 10 minutes to get there. It is a big school, and there are many buildings. Some are old wooden buildings, and some are new brick buildings.There is a playground where students can play football or do physical exercises. The headmistress's office is on the ground floor of the building near the school gate. There are about 2,000 students in my school. My classroom is on the second floor.Of a brick building. There are 64 students in my class. Okay, အဲ့ဆိုရင်အခုကျတို့အတန်ဖိုင်လေးကိုနားထောင်ပြီးသွားပြီ။ဟုတ်ပြီအတန်ဖိုင်လေးကိုနားထောင်ပြီးသွားပြီဆိုရင်အဲ့ဒီအတန်ဖိုင်ထဲမှာသူဒီ student တွေကသူမကြောင်းနဲ့ပတ်သက်ပြီးဘာကြီးပြောသွားတယ်လဲ။ဟုတ်ပြီနော်အဲ့တော့quality ထဲမှာဖြေရမယ့်အကြောင်းအရာလေးတွေကိုလည်းသားတို့သမီးတို့အကြံပြင်းတော့မှတ်မိသွားပြီ။ဟုတ်ပြီအဲ့ဆိုရင် channel တူတူဖြေကြည့်ရအောင်။အဲ့တော့ number 1လေးကသူကဘာကိုမေးရလဲဆိုရင် the name of the girl is quality. အဲ့တော့ဒီចောင်းသူလေးရဲ့နာမည်ကဘာဖြစ်ပါလဲတဲ့။အဲ့တော့အတန်ဖိုင်ထဲမှာသူဘယ်လိုပြောသွားရလဲ။ဟုတ်တာပေါ့။အတန်ဖိုင်ထဲမှာ hello my name isစန္ဒာဟုတ်တယ်စန္ဒာဆိုပြီးမှသူမိတ်ဆက်သွားတာသူနာမည်လေးကစန္ဒာပါတဲ့ဟုတ်ပြီအဲ့ဆိုရင်နံပါတ်1လေးက the name of the girl is ဘာဖြစ်မှာလဲဟုတ်တယ် A စန္ဒာကိုသွားပြီးတော့
အမှန်လေးချစ်ပေးရမယ်ဟုတ်ပြီနော် A Sander ဟုတ်တယ်နောက်တစ်ခုနံပါတ်2လေးကိုသွားမယ် She is in quiet သူမကအတန်းဘယ်လောက်မှာလဲ A က grade 5ပေးထားတယ် grade 6ပေးထားတယ် grade 7ပေးထားတယ်ဟုတ်ပြီအတန်း5နဲ့မှာသူကဘယ်လိုမိတ်ဆက်သွားလဲဟုတ်တာပေါ့ဘယ်လောက်လဲI am a grade 6 student လို့သူပြောသွားတာ။ဒါကြောင့်သူမက she is in grade 6ဟုတ်ပြီနော်။သူမက6တန်း။အဲ့တော့အဖြေမှန်လေးကဘာလေးလဲ။ဟုတ်တာပေါ့ B grade 6ဟုတ်တယ်မှန်တယ်ဗျာလူမျိုးဖြစ်ရ။နောက်တစ်ခုနံပါတ်3နံပါတ်3လေးကိုမေးခွန်းလေးကိုဖတ်ရအောင်။ Her school is on quiet အဲ့တော့ her school သူမရဲ့ကျောင်းကို isကွက်လတ်အဲ့တော့သူမရဲ့အကြောင်းကကွက်လတ်မှာတဲ့အဲ့တော့သူမရဲ့အကြောင်းကဘယ်မှာလို့အတန်ဖိုင်ထဲမှာပြောသွားတယ်မှတ်မိလိုက်လား This are road လား Yangin road လား Pi road လားနာမည်ဘယ်လိုကြားလိုက်လဲအော်ဟုတ်တယ်ဗာလဲသူအတန်ဖိုင်ထဲမှာ My school is on Tiksa road Yangin township Yangon ဟုတ်တယ်This are road ဆိုပြီးသူပြောသွားတာဒါကြောင့် her school is on Tiksa road Tiksa လမ်းပေါ်မှာရှိတာတဲ့သူမရဲ့ကျောင်းက Okay လားဟုတ်တယ်เนาะအဲ့တော့ Cheru ဖြေထားတဲ့အဖြေကပထမနံပါတ်1က Sander ဟုတ်တယ်သူရဲ့နာမည်ကသူက grade 6 student ဖြစ်တယ်သူမရဲ့ကျောင်းကဘယ်မှာရှိရလဲဆိုရင် Tiksa လမ်းပေါ်မှာရှိရယ် Okay အဲ့ဆိုနောက်တစ်ပုဒ်နံပါတ်4 She always goes to school quiet she always always ว่าအမြဲတမ်း goes သွားတယ် to school ကျောင်းကိုသူမကကျောင်းကိုဘာနဲ့သွားတာလဲသူမဘယ်လိုပြောသွားလဲဟမ်ဟုတ်တယ်သူမကျောင်းကိုဘာနဲ့သွားရလဲဆိုရင်ဘယ်လိုသွားရလဲဟုတ်တယ်မှန်တယ် on foot ခြေကျင်သွားတာဟုတ်ပြီနော်ဘာလို့ခြေကျင်သွားရလဲဆိုရင်သူမကျောင်းကသူ့အိမ်နဲ့နီးလို့သူချေချင်းသွားတယ်လို့အတန်ဖိုင်ထဲမှာပြောသွားတာအဲ့နော် is near my house so I always go to school on foot ချေချင်းသွားတယ်လို့ပြောသွားတာဒါကြောင့်နံပါတ်4ရဲ့အဖြေသည်ဗာလဲဟုတ်တယ် see on foot နောက်ထပ်နံပါတ်5 the students can play football in quiet students ကျောင်းသားကျောင်းသူတွေက can play ကစားနိုင်တယ် footballအဲ့လေဘောလုံးကန်တာကို in quiet quiet မှာဘောလုံးကန်တာကို students တွေကပါလေကစားလို့ရတယ်တဲ့အဲ့တော့ဘယ်မှာကစားလို့ရရလဲလို့ပြောသွားလဲ A ကကြတော့ the playground playground ဆိုတာပါလေကစားခွင် the field field ဆိုတာဟုတ်တယ်ကွင်းပြင် the gym နဲ့ gym ဆိုတာဟုတ်တယ်အားကစားလုပ်တဲ့နေရာ gym လား field လား the playground လားတဲ့အဲ့တော့ဘယ်မှာကစားရလို့သူပြောသွားလဲဟုတ်တယ်ဗါလဲသူတို့အကြောင်းမှာ there is a playground where students can play football or do physical exercises ဟုတ်ပြီနော်အဲ့တော့ there is a playground သူတို့အကြောင်းမှာဘာရှိရလဲ the playground ကစားကွင်းရှိတယ်အဲ့တော့အဲ့ကစားကွင်းမှာပဲသူတို့ဘာလုပ်ကြရလဲဘောလုံးကစားကြတာဒါကြောင့်သူရဲ့အဖြေမှန်သည် A the playground ဟုတ်ပြီအဲ့ဆိုရင်ကျွန်တော်နောက်တစ်ပုဒ်နံပါတ်6ကိုသွားမယ်နံပါတ်6ကကြတော့ကျွန်တော်ဒီစာသားလေးကိုဖတ်ရအောင် The headmistress office is on quiet အဲ့ The headmistress ကျောင်းဆရာကြီးရဲ့ office ရုံးခန်းက is on quiet တဲ့အဲ့တော့ဘယ်အထက်မှာရှိတာလဲတဲ့ A ကကြတော့ the ground floor တဲ့B ကကြတော့ the first floor C ကကြတော့ the top floor အဲ့တော့ the ground floor ဆိုတာကညင်ညီတက်ကိုပြောတာ the first floor ဆိုတာကပထမတက်ကိုပြောတာ the top floor ဆိုတာကအပေါ်ဆုံးတက်ကိုပြောတာအဲ့တော့ဟုတ်ပြီအတန်ဖိုင်ထဲမှာ headmistress ရဲ့ office ကဘယ်နားမှာလို့ပြောသွားရလဲတောက်သမီးတို့ဘူးဖြေထားရလဲမှန်တယ်ဟုတ်တယ် ground floor ဟုတ်တယ် the headmistress office is on the
ground floor of the building near the school gate. Okay, and also, what is the ground floor? The ground floor. Mini dama, she died. Okay, as I tell you, not a book with wire. Number seven, the number of students in her school is about blank. The number of students in her school. To my example, the number of students, down that down to ye draga, is about quala kalau she did. Now, he got 1,000 la, he got 2,000 la, he got 3,000 la. At all, I don't find him, how do you blue jalai? How did 2,000 lu jalai da, manabo, how did to got at the find him? There are about 2,000 students in my school. So, we have to go to the school. That's how we can get to the school. Number 8. Her classroom is on blank. Her classroom to my attend is on quiet machine. So, the first floor is the second floor is the third floor is the third floor. And you can find the floor. Right. Second floor. My classroom is on the second floor of a brick building. So, we go to the okay, as we now so the number 9. Okay, in her class, they are blank. Now, in her class, to my attend, they are she, to my attend, they are quiet. And number 8, 60 students. Sound up loud, Chelsea. 64 students. 64 is 64. How do 65 students. 65. How do you say it? As we find them, how do you say it? How do you say it? There are 64 students in my class. So we say it. That's how we say it. How dare 64 students? 64 How be no? Okay, as in Cheruga, the exercise 1 Lego, Cheruga, PBWI. Okay, as in. How be? I could Cheru listening number the day, exercise 2 Lego. Exercise 2 Lego, Jarore. Listen to the recording again. A recording Lego again. Now the day, not how ma, and being check your answer. May I appear, Valokina? Sikina, how day, as a cheru, a damn fine evil, not happy, not how may, being so so at cheru, pitari, a pity, man last round cherry, be a miro, sit ya, hope as a damn fine teacher from Yavi. Unit 11, Lesson 1, Exercise 1. Listen to a student talking about her school. Tick the correct answers. Hello, my name is Sendar. I'm a grade 6 student. My school is on Fitza Road, Yankin Township, Yangon. It's near my house, so I always go to school on foot. It takes me about 10 minutes to get there. It is a big school, and there are many buildings. Some are old wooden buildings, and some are new brick buildings. There is a playground where students can play football or do physical exercises. The headmistress's office
is on the ground floor of the building near the school gate. There are about 2,000 students in my school. My classroom is on the second floor of a brick building. There are 64 students in my class. Okay, အဆောင်ရင်အတန်ဖိုင်လေးကိုနောက်တစ်ချိန်နားထောင်ပြီးသွားပြီ။အဖြေတွေကိုလည်းတအားသမီးတို့စစ်ပြီးသွားကြတယ်။ဟုတ်ပြီနော်။အဲ့တော့အဖြေတွေမှန်ကြတယ်နော်။ဟုတ်ပါပြီ။အဆောင်ရင်အခုချယ်တို့နောက်ထပ်သင်ခန်းစာလေးဒီ vocabulary နဲ့ပတ်သက်တဲ့ exercise လေးကိုချယ်တို့လေ့လာကြရအောင်။ဟုတ်ပြီ။ 1. Exercise 1 လေးက Match the two parts of each sentence to make classroom rules. အဲ့တော့သူကဘာပြောရလဲ။Match တဲ့ဘာလို့ခိုင်းတာလဲရှင်တွဲခိုင်းတာ the two parts of each sentence အဲ့တော့အောက်မှာပေးထားတဲ့ sentence တွေကဘာဖြစ်နေလဲ two parts နှစ်ပိုင်းခွဲနေရဟာနော် column A မှာတစ်ပိုင်း column B မှာတစ်ပိုင်းနှစ်ပိုင်းခွဲနေရအဲ့တော့အဲ့နှစ်ပိုင်းခွဲနေတဲ့အဲ့ sentence တွေကိုဘာလို့ခိုင်းတာလဲ match ရှင်တွဲခိုင်းတာအဲ့တော့ရှင်တွဲလိုက်တဲ့အဲ့ sentence တွေဘာဖြစ်သွားရလဲဆိုရင် to makeClassroom rules စာသင်ခန်းရဲ့စီမံစည်းကမ်းတွေဟုတ်ပြီနော်အဲ့တော့ဒီအောက်မှာပေးထားတဲ့စာကြောင်းတွေအတန်းထဲမှာရှိတဲ့စီမံစည်းကမ်းတွေကိုသူကမလုပ်ထားလဲပေးထားတာဟုတ်ပြီအဲ့စီမံစည်းကမ်းတွေကိုဖော်ပြထားတဲ့ဒီစာကြောင်းကဒီ column A နဲ့ column B နဲ့နှစ်ပိုင်းခွဲနေတယ်ဟုတ်ပြီအဲ့ဆိုရင် column A နဲ့ cherry တွေကဒီ column A နဲ့ column B မှာရှိနေတဲ့စာကြောင်းကိုတွဲပေးရမယ်ဟုတ်ပြီနော်အဲ့ဆိုရင်ဟုတ်ပြီနံပါတ်1လေးကနံပါတ်1 column A လေးကို cherry အရင်ဖတ်ကြည့်မယ် column A လေးရဲ့နံပါတ်1က you must listen မင်းက must listen နားထောင်ရမယ်နံပါတ်2 you mustn't quarrel quarrel ဆိုတာဘာလဲဆိုရင်ရံဖြစ်တာဘာပဲနော် you mustn't quarrel မင်းကရံမဖြစ်ရဘူးတဲ့ you mustn't chatterမင်းကစကားမပြောရဘူးနောက်ထပ် 4 လေးက you must help မင်းကကူညီရမယ် you must do မင်းကပြုလုပ်ရမယ် you must keep မင်းကထိန်းသိမ်းစောင့်ရှောက်ရမယ်နံပါတ် 7 လေးက you mustn't draw မပြရဘူးမချရဘူး draw ဆိုတာချเนาะနံပါတ် 8You mustn't bring. ယူဆောင်လို့မရဘူး. Number 9. You mustn't damage. ဖျက်ဆီးလို့မရဘူး. မဖျက်ဆီးရဘူး. Number 10. You must be. အဲ့တော့မင်းကရှိနေရမယ်.ဖြစ်နေရမယ်.ဟုတ်ပြီနော်. You must be. မင်းကရှိနေရမယ်.ဖြစ်နေရမယ်ဆိုတဲ့အသေးပဲ.အဲ့တော့ဟုတ်ပြီ. Column B မှာရှိနေတဲ့ A to J ကစာဒီစကားစုလေးတွေအရောဘာလေးလဲ cherry ဖတ်ကြည့်အောင်အဲ့တော့ A ကကြတော့ quench other students အခြားကျောင်းသားတွေနဲ့မင်းကဘာမဖြစ်ရဘူးဟုတ်တယ်ဗါလေအခြားကျောင်းသားတွေနဲ့မင်းရံမဖြစ်ရဘူးအဲ့တော့ဘာနဲ့တော့တွဲမှာလဲ number 2 ဟုတ်တယ် you mustn't quarrel with other students အခြားကျောင်းသားတွေနဲ့မင်း quarrel ဆိုတာရံဖြစ်တာ mustn't quarrel ဆိုတော့ရံမဖြစ်ရဘူးဟုတ်တယ်အဲ့ဆိုရင်ကျတို့တကြောင်ညသွားရင် okay နံပါတ် B လေးကိုကြည့်အောင် litter on the floor ကျန်းပြင်ပေါ်မှာ litter ဆိုတာဘာကိုပြောချင်တာလဲဆိုရင် a mite ဆာရွက်စုပ်ဟုတ်ပြီနော်အဲ့လိုဟာလေးကိုပြောချင်တာအဲ့တော့ on the floor ကျန်းပြင်ပေါ်မှာ a mite တွေစကုစုပ်တွေကိုဘာလို့ရမှာလဲချရမှာလားမချရအောင်လားဟုတ်တယ်ဗါလဲမချရဘူးအဲ့ဆိုရင်ဘာဖြစ်မှာလဲဟမ်မှန်တာပေါ့ဘာနဲ့တော့တွဲမှာလဲနံပါတ် 7 you mustn't draw litter on the floor okay အဲ့ဆိုရင်ကျရင်နံပါတ် C လေးကိုသွားမယ် your homework မင်းရဲ့အင်္ဂါကိုဘာလုပ်ရမှာလဲအင်္ဂါလုပ်ရမှာလားမလုပ်ရဘူးလားအင်္ဂါကိုလုပ်ရမှာပေါ့ဟုတ်တယ်ဗါလဲ you must do အင်္ဂါလုပ်ရမယ်အဲ့ဆိုရင်နံပါတ် D လေးရော Your classroom clean နဲ့မင်းရဲ့အတန်းကိုတန်တန်ရှင်းရှင်းနဲ့ဘာလုပ်ရမှာလဲဖ
ိမ့်သိမ့်ဆောင်းဆောင်းရမယ်အဲ့ဆိုရင်နံပါတ်ဘယ်လောက်နဲ့သွားတက်မလဲအာဟုတ်တယ် you must keep your classroom clean မင်းရဲ့အတန်းကိုတန်တန်ရှင်းရှင်းနဲ့ဘာလို့ရမှာလဲထိမ့်သိမ့်ဆောင်းဆောင်းရမယ်ဟုတ်တယ်နံပါတ် e on time for your class အဲ့တော့မင်းရဲ့အတန်းကိုအချိန်မှန်ဘာလို့ရမှာလဲအချိန်မှန်ရောက်အောင်လားမရောက်အောင်လားအာဟုတ်တယ်အချိန်မှန်ရောက်ရမယ်အဲ့ဆိုရင်နံပါတ် e လေးကိုဘယ်ရနဲ့သွားတွဲမှာလဲအာဟုတ်တယ်နံပါတ် 10 you must be on time for your class မင်းရဲ့အတန်းကိုအချိန်မှန်ရောက်ရမယ် okay နံပါတ် f ကတဲ့ one another အဲ့တော့ one another ဆိုတော့တယောက်နဲ့တယောက်ဘာလုပ်ရမှာလဲတယောက်နဲ့တယောက်အာဟုတ်တယ်ပါလေကုညီရမယ်တယောက်နဲ့တယောက်ကုညီရမယ်ဒါကြောင့်နံပါတ်ဘယ်လောက်နဲ့သွားတွဲမလဲဟုတ်တယ်နံပါတ် 4 you must help one another မင်းတို့တယောက်နဲ့တယောက်ဘယ်လောက်မှလဲကုညီရင်းကုညီရင်းပေးရမယ် okay နံပါတ် g do your schools day I'm sorry do your teachers day အဲ့တော့မင်းရဲ့ဆရာမမင်းရဲ့ဆရာတွေမင်းရဲ့ဆရာမတွေပြောတဲ့စကားတွေကိုဘာလို့ရမှာလဲနားထောင်ရမယ်တူပါတယ်ဟုတ်ပြီနော်တူနဲ့တွဲတာဘာနဲ့ပဲသွားသွားမှာလဲဟုတ်တယ် listen to ဟာနော် listen to ဆိုတာနားထောင်ပါ your teachers မင်းဆရာမဆရာတွေပြောတဲ့စကားကိုဘာလို့ရမှာလဲ you must listen နားထောင်ရမှာပေါ့ဟုတ်တယ်နော်ဆရာသမားပြောတဲ့စကားကိုနားထောင်ရမယ်နောက်ထပ်နံပါတ် h ကရော your school furnitureမင်းကျောင်းမှာရှိနေတဲ့ဗာလဲ furniture ဆိုတာဟုတ်တယ်ကျောင်းပြိဘောကတွေအဲ့တော့ကျောင်းပြိဘောကတွေကိုဘာလို့ရမှာလဲအဲ့တော့နံပါတ် h လေးကိုဘာနဲ့သွားတွဲမှာလဲအင်းဟုတ်တယ်ဘာနဲ့လဲနံပါတ် 9 you mustn't damage မဖျက်ဆီးရဘူးကျောင်းပြိဘောကတွေကိုဗာလဲမဖျက်ဆီးရဘူးဟုတ်တာပေါ့နံပါတ် 9 เนาะနံပါတ် 9 လေးနဲ့သွားတွဲရမယ်အဲ့ဆိုဟုတ်ပြီနံပါတ် i လေးရအောင်နံပါတ် i လေးက why the teacher is teaching ねဆရာမက is teaching စတင်နေရ why the teacher is why ဆိုတာကစင်တယ်အဲ့တော့ဆရာမစတင်နေစင်မှာဘာမဖြစ်ရအောင်လဲအမ်ဟုတ်တယ်ဆရာမစတင်နေစင်စကားမပြောရဘူးဒါကြောင့် you mustn't chatterWhy the teacher is teaching ဆရာမစာသင်နေစဉ်စကားမပြောရဘူးနံပါတ် j j လေးရော your mobile phone to school မင်းရဲ့ mobile phone to school ကျောင်းကိုကိုယ့်ရဲ့ mobile phone ကိုယူရမှာလားမယူပါဘူးလားအင်းဟုတ်တယ်ကျောင်းကိုမယူဆောင်ရဘူးအဲ့တော့နံပါတ်ဘယ်လောက်နဲ့သွားတွဲမှာလဲဟုတ်တယ်နောက်ဆုံးသူပဲကျွန်တော် you mustn't bring your mobile phone to school အဲ့တော့ကျောင်းကိုဖုန်းယူဆောင်လို့မရဘူးဟုတ်ပြီအဲ့ဆိုရင်ဒီချန်နဲ့တူတူဖြည့်ထားတဲ့အဖြေလေးတွေမှန်လားဆိုတာကိုတစ်ချက်စစ်ကြည့်ရအောင်အမ်ဟုတ်တာပေါ့နံပါတ် 1 လေးက Cherokee နဲ့တွဲထားတယ် you must listen to your teachers ဆရာမပြောတဲ့စကားကိုနားထောင်ရမယ်နံပါတ်2လေးကyou mustn't quarrel with other students မင်းကခြားကျောင်းသားတွေနဲ့ရံမဖြစ်ရဘူးနံပါတ်3လေးက you mustn't chatter while the teacher is teaching ဆရာမစာသင်နေစဉ်စကားမပြောရဘူးနံပါတ် 4 you must help one another ဟုတ်တယ်တယောက်နဲ့တယောက်ကူညီရမယ်နံပါတ် 5 you must doyour homework မင်းရဲ့အင်္ဂစာကိုလုပ်ရမယ်နံပါတ် 6 you must keep your classroom clean ဟုတ်တယ်ကိုယ့်ရဲ့အတန်းကိုတန်တန်ရှင်းရှင်းနဲ့ထိန်းသိမ်းစောင့်ရှောက်ရမယ်နံပါတ် 7 you mustn't draw litter on the floor ဟုတ်တယ်ကျန်းမြင့်ပေါ်ဦးအမိုက်တိုက်တွေမချရဘူးနောက်တစ်ခု you mustn't damageဟုတ်တယ် you are school furniture ကိုကျောင်းရဲ့ပြိဘောကားတွေကိုမဖျက်ဆီးရဘူးနံပါတ် 10 you must be on time for your class မင်းရဲ့အတန်းကို
အချိန်မှန်ရောက်ရမှာပေါ့ဟုတ်ပြီအဲ့ဆိုချက်တို့ဖြေထားတယ်တွဲထားတယ်အဖြေမှန်တယ်ဟုတ်ပြီအဲ့ဆိုရင်ချက်တို့နောက်တစ်ပုဒ်ကိုသွားရအောင်နောက်တစ်ပုဒ်ကသူကဗာမီးရလဲဆိုရင် write in your exercise book the classroom rules in exercise 1အဲ့ဆိုဆိုတဲ့ချက်တို့ဖြေထားတဲ့ exercise 1လေးမှာရှိတဲ့အတန်းရဲ့စည်းကမ်းတွေကို your exercise book မြန်စာအုပ်မှာ write in your exercise book write ရေးခိုင်းတာဟုတ်ပြီအဲ့ဆိုဒါတို့သမီးတို့ကစာဖြေထားတဲ့တွဲထားတဲ့ရှင်းရှင်းတွဲထားတဲ့စာကြောင်းတွေကိုကိုယ့်ရဲ့ exercise စာအုပ်ထဲမှာဒီ classroom rules တွေကိုချရေးပေးပါတဲ့ဟုတ်ပြီအဲ့ဆိုရင်ချက်တို့နောက်တစ်ခုကိုသွားရအောင် exercise 3 exercise 3လေးကကြတော့သူကဘာကိုပြောရလဲဆိုရင်တဲ့ match တဲ့ရှင်းတွဲပါthe pictures with the classroom rules in exercise 1. Now, if you have exercise 1, classroom rules are not available. How do you think classroom rules are the attendance and the attendance are the same? The attendance is the same. Write the rules in your exercise book. Write the rules in your exercise book. Write the rules in your exercise book. Using the same. You must predict.အမှန်ချစ်ထားတယ်ဆိုရင် you must နဲ့စပြီးတော့ you mustn't fall cross အမှားပြထားတယ်ဆိုရင် you mustn't နဲ့စပြရမယ်တဲ့ဟုတ်ပြီအဲ့ဆိုရင်ပုံလေးကိုချက်တွေကြည့်အောင်အဲ့တော့ပုံနံပါတ်1လေးက cross ပြထားတော့သူဒီပါလဲဟုတ်တယ်ဖုန်းကိုယူလို့မရဘူးနံပါတ်2လေးကလည်း cross ပြထားတယ်အမိုက်ပုံးရဲ့ဘေးမှာအမိုက်တွေပါလဲပွားနေတယ်နံပါတ်3လေးကအမှန်ချစ်ထားတယ်ဆိုတော့ပါလဲသာလောက်ရမယ် you must နဲ့စပြရမယ်အဲ့တော့ဒီဟာလေးကကြတော့ဒီ is နံပါတ်4လေးကကြလေအမှန်ချစ်ထားတယ်ဆရာကစတင်နေတယ်သူပြောနေတဲ့စကားကိုအောက်ကတောင်းတောင်းမှုတွေကနားထောင်တယ်ဟုတ်ပြီအဲ့ဆိုရင်သူကနံပါတ်1လေးကိုသူကဥပမာအနေနဲ့ဖြေပေးထားတယ် you mustn't bring your mobile phone to school ကျောင်းကို mobile phone ယူလို့မရဘူးသူက cross လဲပြထားတာဖြစ်တဲ့အတွက်ကြောင့်မို့ cheru ကဘာလို့လဲyou mustn't နဲ့စပြရမယ်ဒါကြောင့် you mustn't ယူဆောင်လို့မရဘူးဆိုတော့ bag က bring ဟုတ်တယ် you mustn't bring မင်းရဲ့ဖုန်းဆိုတော့ your mobile phone ဘယ်ကိုယူသွားလို့မရတာလဲကျောင်းကိုယူသွားလို့မရတာဒါကြောင့် to school ဒါကြောင့် you mustn't bring your mobile phone to school မင်းရဲ့ဖုန်းကိုကျောင်းကိုယူသွားလို့မရဘူးဟုတ်တယ်အဲ့လိုဖြေပေးရမှာokay အဲ့ဆိုရင် cherry နံပါတ်2လေးကိုသွားရအောင်နံပါတ်2ကကြတော့ဗာလေဟုတ်တယ်နံပါတ်2ကအမိုင်းမချရဘူးမပြရဘူးအဲ့တော့ cross ပြထားတော့ cherry တွေဘာလို့ဝဲစရမှာလဲ you mustn't နဲ့ပဲစရမယ်ဒါကြောင့် you mustn't အမိုင်းကိုမချရဘူးဆိုတော့ bag ကဗာလေဟုတ်တာပေါ့ drop d r o p drop ဒါကြောင့် you mustn't drop အမိုင်းဆိုတော့အမိုင်းတဲ့အိုက်ဆိုတော့ဗာလေLitter, L-I-T-T-E-R, litter. Jian mien bo gu ma cha ya wu su lo, on the floor. Aswin, da jang lung kyo me su yin. You mustn't draw litter on the floor. Ho de, man na bo. Aswin, number three li u ji. Number three li ga du ba lo niya, sa lo ni la. Ho bi, tu sa lo ni le ching ga, na yi li u ji lai do gu na yi. Pring ma me hu ba ma, la yi le si ye, jay yi le si ye.မီးအိမ်လေးရလည်းထုံထားတယ်အဲ့တော့ तू ကညမှာ तू ဘာလုပ်နေလဲအိမ်စာလုပ်နေတာအဲ့တော့အမှန်လေးရလည်းချစ်ထားတော့ချေရုဘာနဲ့စပြရမှာလဲ you must နဲ့စပြရမယ်အဲ့ဆိုရင်ချေရုကဒီပုံလေးက you must အိမ်စာလုပ်ရမယ်ဆိုတော့ bag ကဘာသုံးပါလဲ do ဟုတ်တယ်မင်းရဲ့အိမ်စာကိုလုပ်ရမယ်ဆိုတော့ you must do your homework မင်းရဲ့အိမ်စာကိုလုပ်ရမှာပေါ့ဟုတ်ပါပြီအဲ့ဆိုနံပါတ်4လေးကိုကြည့်အောင်နံပါတ်4လေးကဆရာပြောတဲ့စကားကိုဘာလို့မှလဲနားထောင်ရမယ်အဲ့တော့အမှန်ချစ်ထားတော့ cherry ကဒါဒီလုံးဝမှဖြစ်တဲ့အတွက်ကြောင့်မလို့ you must နဲ့ပဲစပြရမယ်ဒါကြောင့် you must နားထောင်ရမယ်ဆိုတော့ listen you must listen to the teacher ဟုတ်တယ်ဆရာပြောတဲ့စကားကိုဘာလို့မှလဲနားထောင်ရမယ် you must listen to your teachersကျေးဇူးမရပြောတဲ့စကားကိုဘာလို့မှမလဲနားထောင်ရမယ်ဟုတ်တယ်အဲ့ဆိုရင်အခု teacher နဲ့တူတူဖြေထားတဲ့အဖြေလေးမှန်လားဆိုတာကို cherry စစ်ကြည့်ရအောင်အာဟုတ်တယ်မှန်တယ်
အဲ့တော့ချက်တို့လေးချောင်းလုံးကိုချက်တို့အတူတူဆိုကြည့်အောင်ဒါတို့တမျိုးလည်းအတူတူလိုက်ဆိုပါ You mustn't bring your mobile phone to school Number 2 You mustn't drop litter on the floor Number 3 You must do your homework Number 4 You must listen to your teachers Okay အဲ့ဆိုရင်အခုချက်တို့ listening and speaking ကိုရောက်ပြီအဲ့တော့ listening and speaking မှာဆိုရင် number 1 လေးက listen to Sandra talking about her classroom rules တဲ့အဲ့ listen နားထောင်မှာ to Sandra talking about her classroom rules Sandra ကသူမအတန်းရဲ့စီမံစည်းကမ်းအကြောင်းအရာတွေကိုဗာလဲပြောနေတာအဲ့ဒါလေးကို listen နားထောင်မှာတဲ့ and complete the following sentence အောက်ပါဝါကျတွေကိုဗာလို့ခိုင်းတာလေခေခိုင်းတာဟုတ်တယ်အဆိုရင်ချယ်ရီကအတန်ဖိုင်လေးကိုနားထောင်မယ်နားထောင်ပြီးပြီဆိုရင်ချယ်ရီကဒီကွက်လက်ထဲမှာဘာတွေပြရမလဲဆိုအောင်ချယ်ရီကလိုက်ပြီးတော့မှတ်ပြီးတော့ဖြေကြမယ်ဟုတ်ပြီအဆိုရင်အခုချယ်ကဒီအတန်ဖိုင်လေးကိုချယ်ကဖွင့်ပြတာပဲဟုတ်ပြီနော်အဲ့တော့အတန်ဖိုင်လေးကိုဟိုနားထောင်ပြီးတော့တအားတမီးတို့ကဒီကွက်လက်ထဲမှာဘာဖြေရမလဲဆိုတာကိုသိကြလေးလိုက်မှတ်မယ်နော်ဟုတ်ပြီUnit 11, Lesson 1, Listening and Speaking, Exercise 1. Listen to Sandar talking about her classroom rules and complete the following sentences. Hi, let me tell you about my classroom rules. On the first day of school, Our teacher explains the rules that we must obey. We must respect our teachers, and we must listen to our teachers while they are teaching. We mustn't be late for class. We can't bring a lot of money to class.It is our duty to keep our classroom clean, and our teachers always check that we keep the classroom clean. We must do our homework. Our teachers always check our exercise books.ဟုတ်ပြီအခုအဆိုချယ်ရီအတန်ဖိုင်ကိုနားထောင်ပြီးတော့ကွက်လက်ထဲမှာဘာလေးဖြစ်သွားတယ်ဆိုတော့ချယ်ရီမှတ်ပြီးသွားတယ်အဆိုဟုတ်ပြီချယ်နေတူတူအဲ့ဒါလေးနေမှန်လားဆိုတော့ချယ်နေတူတူဖြေကြည့်ကြအောင်ဟုတ်ပြီနံပါတ်1လေးကဘာပြောထားရလဲဆိုရင်နဲ့ we must blank our teachers ကျွန်တော်တို့ကကျွန်တော်တို့ရဲ့ဆရာမကိုဘာဖြစ်ရမှာလဲအတန်ဖိုင်ထဲမှာဘယ်လိုပြောသွားရလဲဟုတ်တယ်ဗါလဲ we mustrespect our teachers ကျွန်တော်ရဲ့ဆရာမကို respect ယုံကြည်လေးစားရမယ်တဲ့ must respect ဟုတ်ပြီနံပါတ်2လေးရော we must blank to our teachers အဲ့တော့ဆရာမပြောတဲ့အကြောင်းအရာတွေကို must quality to ဘာလို့ရမှာလဲအတန်ဖိုင်ထဲမှာဘာပြောသွားရလဲဟုတ်တယ်ဗျာWe must listen to our teachers while they are teaching. ဆရာမဆရာဆရာမတွေစာသင်နေစမှာကျွန်တော်တို့ဆရာဆရာမတွေပြောတဲ့စကားကို must listen နားထောင်ရမယ်။ဟုတ်တယ်။အဲ့ဆိုရင်နံပါတ်2လေးကိုမဖြည့်ထားရလဲ listen ဖြည့်ထားတာဟုတ်တယ်မှန်တာပေါ့။နံပါတ်3 We mustn't be blank for class.အကျွန်တော်တွေက we mustn't be for class အတန်းကို quality မဖြစ်ရဘူးတဲ့အဲ့တော့အတန်းဘာဖြစ်ရလဲနောက်မကြရဘူးဟုတ်တယ်အဲ့တော့ quality ထမှာ तू ဘာဖြစ်သွားလဲဟုတ်တယ် late L A T E late we mustn't be late for class အတန်းနောက်မကြရဘူး number 4 we mustn't blank large sums of money to class အဲ့တော့အတန်းလေးကိုပတ်စံအများကြီးယူရမှာလားမယူရဘူးလားမယူရဘူးအဲ့ဆိုရင်ဘတ်ပနေနဲ့ပါသုံးသွားရတယ်ဟ
How dare, Bale? Ring. Hello? We mustn't bring last sums of money to class. How dare, Manabo? Number five, Liao. We must blank our classroom clean. Generica, a dango, Balo, Amale. I mean, I don't know, she's in Tayame. Hello? And I will then find him out to have a little Our teachers already checked that we keep the classroom clean. Hello? What are the time I'm sorry about you, Ale? How dare we must keep our classroom clean? How dare? Number six, Liao. We must our homework. Hello? We must blank our homework. To know an exact value, Ale. How dare, Ale? Insalo ame, hello, and I will blue to Ale. We must do our homework. Hello, what let him have hit Ale? Do, how double? As in, tell me, Tale, if he, my last out to you is the GR. Ah, how double? As in, tell you the down low, Pitale, if he, eh, Yampatia. I'll tell you to do like your payamina. I'll be number one. We must respect our teachers. Number two. We must listen to our teachers. Number three, we mustn't be late for class. Number four, we mustn't bring large sums of money to class. Number five, we must keep our classroom clean. Number six, we must do our homework. Okay, hobby. As a cheru, listening and speaking, but that be all. Number one, a good cheru, pibidavi. As a cheru, not at the pobudwaya. Number two, a. Number two, a lia, the bow built harness. In groups of four, lia also quavido, right to rules most students break. Vale. Right to rules, vale. Simiansigan nakugo, ye kinda. Hobby, a simiansigan nakuga. Most students break. Down the amyazu break. Two powder, simian sigan nagu, ye kinda. Umasu damazu. A den, now jari. Elabal, a den sigao. Together, a den, now majayam. Tabi me vale. Two powder, a den, well done. Now jari, ela di vale. A den, ye simian sigao. Two powder. Alumu, two powder. A simian sigan nagu, valo kinda. Right. Jibar, in groups of four, lay out on super bureau, the other time me, Jensen's army, who are a damma, a dancing and a pet that bureau, Panaku two pout other lay. As a two pout are in Naku, Alobium. Jibiame, hobby, number two B. In groups, pride is talking about your school and your classroom rules. In groups, also like pride is leading mare. Talking about your school. Min jong ne patate a jong yari go. Talking. Yopya ba. Your classroom rules. Min atan ye simian sikan dwe go le. Halo kai na le. Pyo kai na. I will not practice. Lijin kai. Lijin kai na. Ara hobi. Soso ka atan fai ma le. Di. Santa su le. Mengali ka tu ye atan ne. Tu ye jong ne patate. A down yari, simian sikan ni ba yi les wao piyo dwae. And I will not have me dwae, listen and you let me be dwae. A ku, taro the middle a le, ku down ye a down we will piyo piya jame, piyin ku a dam ma ba simian sikan ni shi de les rao le palo amale, piyo piya yame, and I will palo kaina le, pride is listen kaina. I'll be not in groups, ku ye tenge jini ne osu kwe bido, listen jame, I'll be not. As we, and I the exercise to be ba. Okay, and I'll leave you to say in Sabi Tai, no? Hello, we are the engine in it. The go to Paltare, Simisigan Nakugo, give me, be dying, number two be Gajaro, the only day out of your leading jam. Who a jam, a jam, your jam, Diaga Natal me, Simisigan Yatari, swap your me, Natal me, be not Diaga your me, not Diaga Natal me, a alumni also like leading kind now. Okay, as in Cheru, now so exercise today, to see. A do see God to a bow mirror less me. Tell this are down you, Paya. Tell the class. Sorry.
Tell the class about your group's classroom rules. Your group may also have classroom rules. Attend your senior second at Zhang Wu Palo Kainan. Tell the class. Attend Wu Palo Kainan. Yo Kaina, hobby. As also, so long as it's a rule. Also, quite a bit of Bali, Lila Gitan. You must rather go see my thing again. Tong Yang Shi De. As a hobby, Kuga. Thing again, Tong Yang Ne. Attend Ku Jang Ne Pathet at Zhang Yari. Pure attend your senior second. Ego cherry, so so gale. Talking. Sagabio get happy. As we, hobby.အဲ့တော့အတန်းထဲမှာရှိနေတဲ့စီမင်းစီကန်းနေအုပ်စုနာအုပ်စုလိုက်ရေးထားတဲ့စီမင်းစီကန်းနေရှိတယ်။အဲဆိုရင်ကိုအုပ်စုရဲ့စီမင်းစီကန်းတွေကိုဘာလို့ခိုင်းတာလဲ။အတန်းထဲကိုပြောခိုင်းတာဟုတ်ပြီဘလို့ပြောခိုင်းတာလဲ။ဒီရှိကိုရဲ့အတန်းရဲ့ရှိကိုထွက်ပြီးတော့ဘလို့ပြောကြမလဲ။ကျွန်တော်နာမည်ကဘသူပါ။အတန်းကဘလောက်ပါ။ကိုရဲ့ဒီ group ရဲ့ classroom အတန်းရဲ့စီမင်းစီကန်းတွေကဘာတွေပါဆိုတာကိုချယ်ရူတွေပြောကြတယ်အဲ့တော့ဟုတ်ပြီ तू อ่ะဒီအကွက်လေးထဲမှာ तू ပြပြထားတယ်အစာစလုံးလေးရေ तू ပေးထားတယ် Hello I'm my name is blank အဲ့တော့ဟုတ်ပြီကိုယ့်ရဲ့နာမည်ကိုမိတ်ဆက်မယ် I am a grade 6 student ကျွန်တော်က grade 6ကျောင်းသားပါ my school is ကျွန်တော်ရဲ့ကျောင်းကအဲ့တော့ကိုယ့်ရဲ့ကျောင်းနာမည်ရေးမယ်ပြီးရင် my class is ကိုယ့်ရဲ့အတန်းရေးမယ်ပြီးရင်Our group's classroom rules. ကျွန်တော်တို့အုပ်စုရဲ့စီမင်းစည်းကမ်းတွေအတန်းရဲ့စီမင်းစည်းကမ်းတွေကအာဖြစ်ပါတယ်ဆိုရင်ကိုရေးထားတဲ့စီမင်းစည်းကမ်းတွေကို tell the class ပါလေအတန်းရှိကိုထွက်ပြီးတော့ဘာလို့ခိုင်းတာလဲပြောခိုင်းတာဟုတ်တယ်ဒီပုံလေးအတိုင်း Okay ညလားဟုတ်ပြီအဲ့ဆိုရင်တအားသမီးတို့ကကိုရေးထားတဲ့ classroom rules တွေကိုကိုရဲ့အတန်းကိုကိုရဲ့တငယ်ချင်းတွေကိုပြောပြကြမယ်ဟုတ်ပြီအဲဆိုရင်ချယ်ရူတွေကဒီသင်ခန်းစာတွေမှာဒီအတန်းထဲမှာပြုလုပ်ရမယ့်စီကန်းတွေပြီးတော့မလုပ်ရမယ့်စီကန်းတွေနဲ့ပတ်သက်ပြီးတော့သားတို့သမီးတို့တွေလေ့လာပြီးသွားကြပြီဟုတ်ပြီအဲ့တော့လေ့ကျင့်ခန်းတွေကိုလည်းချက်ပေးထားတယ်ဒီအုပ်စုဖွဲ့ပြီးတော့ကိုရေးရမယ့်အကြောင်းအရာတွေပြီးတော့ဆွေးနွေးရမယ့်အကြောင်းအရာတွေပြီးတော့ practice လေ့ကျင့်နော်အပြောလေ့ကျင့်ရမယ့်သင်ခန်းစာတွေကိုချက်အင်စာပေးထားတယ်အဲ့အလေးတွေကိုလေ့ကျင့်ခန်းလေးတွေကိုပုံမှန်လုပ်ပေးရမယ်နော်ဟုတ်ပြီနောက်ဗီဒီယိုတွေမှာကျေတို့ lesson 2နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေ့လာကြပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်